Mamastery Channel ပရိသတ်များ အားလုံးပဲမင်္ဂလာပါခင်ဗျာ Mamastery Channel ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးတော့မှာကတော့ စာရည်သူမိုးဇက်ပွင့်ရဲ့ နွေမဟုတ်တော့ရိုးတဲ့ကျဲလို့အမည်ရတဲ့ စိတ်ဝင်စားပွင့်ဇာတ်လမ်းလေးရဲ့ ဇာတ်သိမ်းပိုင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် ကျွန်တော်ကတော့တင်ဆက်သူကိုစောပဲဖြစ်ပါတယ်ခင်ဗျာ အိုးသားဒါဘယ်လိုဖြစ် ရောက်ခတဲ့ထောက်အတန်မဆုံးလိုက် ချင်းကိုပွေ့ချီလာတဲ့သခင်ခြေတန်က ပြင်းလွန်လာတာကြောင့် ရလုံးလေးပြူးကြည့်နေတော့တခင်ဟာလှေကားဘော်ကိုရောက်သွားပြီမိန်းသားဘာဖြစ်လာလဲသားမသိဘူးလေအတူတူလူချင်းကိုသွားမေးကြည့်စမ်းပါရှင်မလိုက်ခဲ့လေအမေကလည်းတမျိုးလင်မယားနဲ့ရောက်တာတုတ်တီးတုတ်ပြားနဲ့အပေါ်ထက်ကိုတက်ခဲ့ကြတယ်တားရဲ့စိတ်ကိုသူတို့အသီးဆုံးစိတ်မထင်မထင်သလိုလှုပ်တက်တာတွေတားတကားဖွင့်စမ်းတားတကားကဂျက်ခနဲ့ပွင့်သွားပြီပေါ်လာတဲ့မျက်နှာကမှုန်ကုတ်ကုတ်သမီးလေးဘာဖြစ်တာလ
งารูก็ไม่บ่ะลิเม็งคลีก็บ่หลุล่ะอะเลยชายขอล่ะป้ากว่าตะเคนนอกเล่เปลี่ยนเมลุดอเฮ้กองเลโออูนี่မျိုးตะเคนเอ็งจีกอกโกหล่นซ้วยท่าไล่ดิเม็งตุ๊ญาตาตะมี้ก็อยู่ท่าบีดีโลลุลุยะมะล่ะกว่าฉะอย่างจนไม่มาเวเตียไม่ย้ายปูเฟเฟ่รู้ณีตาตะโลตานี่ป้ากว่าเฮ้กองเม็งตาตะเคนอ่ะญาณล้วยท่าเลยดาวก็เวอูนี่မျိုးไม่คันไหนดอล่ะเดี๋ยวเนี่ยเดี๋ยวหม่นกกกจิနေเซ่มาเว่เปเป้เมเม่ချိန်ကတတိယပြီးအခန်းထဲကနေပြေးထွက်လာကသူ့ကိုတွန်းဖယ်ပြီးမမေကိုငိုလိုက်တယ်။အိုးတမီးလေးဘာဖြစ်ကြလဲမမေကိုပြောစမ်း။ तू တမီးကိုပားရိုက်တာထက်ပြောဦးလေ။တခင်းဦးနေမျိုးရဲ့အတန်းကဟိမ့်ထွက်သွားတယ်။တမီးသူ့မပောင်းတော့ဘူး။တမီးကိုအိမ်ပြန်ပို့ပေးပါ။ကွာမယ်။တမီးသူ့ကိုကွာမယ်။ချေမခေါ်နဲ့ရှင်တလတ်တော်ကျမကိုမယုံတင်ခါဖြစ်နေဟာကွာပေးပေါ့ရှင်နဲ့ကျမကွာမဟိုမိမရန်ကလေးလွတ်မဟိုအရှင်ကိုအစင်းသင်းစောင့်နေရပဲသူများချင်မတူရာကြလက်ညှိုးထိုးပြပြီကို့ချင်မတူရာကြတော့တဲတဲ့ထိုးမြုပ်ထားတယ်လူဘာချေမင်းတခင်ဦးနေမျိုးတခင်ရှင်မဝင်ရလိုက်တယ်ကြည်လိုက်တဲ့မျက်လုံးကဒေါသအခုရှံတွေနဲ့ဘာပြဿနာဖြစ်ဖြစ်ပါဇက်နဲ့ဖြစ်ရှင်းပါလားလက်ပါလာတော့လွန်တာပေါ့မင်းတော်တော်တက်တိကောင်းပြီလက်သက်ပြောင်းနေလားသခင်ဟမ်ဖေဖေမသိပါဘူး तू ဟေးကောင်တော်တော်မင်းဘာမှဆက်မပြောနဲ့ဖေဖေတမီးကိုအိမ်ပြန်ပို့ပေးပါတမီးပြန်မရစေနော်တမီးသူ့ကိုကြောက်တယ်အေးလိုက်ပို့မယ်ဒီလောက်ဒေါသကြီးတဲ့ယောက်ျားနဲ့မပေါက်နဲ့တမီးအိုးကိုတမီးဒေါခင်ဒိတ်ထောက်တားပေးမယ်ဦးနေမျိုးကချိန်ကိုဆွဲပြီးတော့ထွက်သွားပြီနေပလိစီမတားနဲ့မမေးသွားပလိစီသူမပောင်းကျင်လဲဝမ်းမနေဘူးအလကားမိမတာသူ့ထက်အစတရာသားနဲ့မိမကိုထပ်ယူပြမယ်ဟဲ့သခင်အဲ့ဒီစကားဟာအမှန်ဖြစ်မလားမျက်လုံးကိုတောက်ထောက်၍သာစောင့်ကြည့်လိုက်ပါရှင်နေစီစာသခင်ချိန်မရှိတော့မနေတတ်ပြန်သူရှိနေစင်မှာဘာပဲဖြစ်ဖြစ်စူးစူးဆော့ဆော့ပြောဆိုနေတာလေးကိုပဲသူမှာမျက်နှာစွာငေးရင်ကျင်းနဲ့နေခဲ့တာသူမှားသွားပြီလားအချစ်ဆိုတာဘလို့တော်ကြီးလဲလို့မေးကျင်တဲ့ကောင်ကချိန်နဲ့ကြမှချက်တက်ခဲ့တာတခင်ကုမ္ပဏီကမသွားပဲတနေ့လုံးအရာထဲမှာခွေလိုက်တယ်စိတ်ထောင်းတော့ကိုကြီးတဲ့သူတို့ကလုံးနှုတ်ခွေချင်းနေနေတယ်တားရေပြားအဲ့ဒါရောက်နေတယ်တားနဲ့တွေ့ကျင်လို့တဲ့ဘသူလဲမမေးဥဟုတ်ကတဲ့ဥဟုတ်ကဆိုတာကြောင့်ဥဟုတ်ကကြောပဲဖြစ်ရမယ်လို့တွေ့ကတခင်ထားရလိုက်တယ်လောကိစားပဲဖြစ်မှာပေါ့စိတ်ရှုပ်ရတဲ့အထဲလို့ညွန်ညင်ခြင်းမမေးမင်းပြမဆိုးလို့ထလာခဲ့ရတဲ့ဖြစ်ဥသခင်ဟင်သူ့ကိုမြင်လို့ထားရလိုက်တဲ့ဥက္ကာကိုမြင်တော့သခင်ခြေလန်းတွေတုန်ခနဲ့ဖြစ်သွားတယ်ပြီးမှဆက်လျှောက်လာရင်မင်းဘာလာလုပ်တာလဲဥက္ကာကျွန်တော်ကိုနှင်တော့မလှုပ်ပါနဲ့ဥသခင်ကြိုတင်ပြီးတောင်းမှန်တာပါဟုတ်ပါပြီထိုင်ပါသခင်နဲ့ဥက္ကာမျက်နှာချင်းဆိုင်ပြီးတော့ထန်လိုက်ကြတယ်သခင်ဥက္ကာကိုစိုက်ကြည့်လိုက်ပြီးဒိုင်းကိစ္စကိုပြောဥက္ကာတပြင်းတစ်ချက်ချလိုက်ပြီးဟိုနေရာကိစ္စမှာဥသခင်မှားတယ်ပါအမေအရွှေစံချင်းပြောလို့လိုက်တဲ့စကားတွေကြောင့်ချိန်စိတ်ထိခိုက်ပြီးတယောက်ထက်ငိုပြန်လာတာအဲ့ဒီမှာကျွန်တော်နှစ်သိမ့်အားပေးခဲ့ရုံပြင်အဲ့တက်ဘာမှမပူကျွန်တော်တို့သစ္စာဆိုရဲပါတယ်အရင်ကဘလို့စိတ်ပဲရှိခဲ့ရှိခဲ့အခုချိန်မှာကျွန်တော်တို့ကခင်မေဆုံးတငယ်ချင်းတွေပါအဲ့ဒါကိုဥသခင်ယုံကြည်ပြီးပါကြောတန်းယုံပြီးခေါင်းကြရအောင်ငါပုတ်တင်ညမှာမဟုတ်ပဲကွာအဲ့ဒီစကားမှန်ပါတယ်ဒါပေမဲ့ရာလုံးထွက်ဝက်ပဲဖြစ်လိမ့်မယ်
ไอ้เนี่ยฉิ่งยังคันซ้าเนี่ยแหละอาจารย์ฤจนเรายินพ่นไปตะแกนแล้วมาฉิ่งขะเหมียวก็ฉิ่งเนี่ยดาว तू อ่ะมานะเนี่ยพ้งกั่วท่าอ่ะลิบะลูตะเคนกูหน้าก็เป็นกูไม่ยอมเย็ดไอ้สึกก็อสนตะเพ็ดมาจนเปล่าเรายอมมาอู้ตะเคน तू ขะเหมียวก็ชวยสั่นจีนเนี่ยตะวันโดนเนี่ยตะวันโดนน่ะฉิ่งลงไม่หุล่ะไอ้นานกูดีสอดตาฉิ่งจาบุแจจาบุมันผิดเสียจินลูကျွန်တော်လာရှင်းပြတာပါတယောက်နဲ့တယောက်မချစ်ကြရလဲမဟုတ်ဘဲနဲ့ဗျာမင်းပြောရတယ်အမှန်လေလားဥက္ကာဥက္ကာပြောလိုက်ရင်အလုံးကအမှန်တွေကြည့်ပါပဲဥသခင်အဲ့ဒီနေရာချင်းလက်ကိုကျွန်တော်ဆွဲထားရဆိုတာလဲအဖြစ်အောင်တဇရုဆန်တက်တာကျွန်တော်ထဲဥသခင်ကပို့တိမှာပေါ့တယောက်ထဲပြန်မဲနဲ့တကယ်ကဲလုံနေလို့ကျွန်တော်ကော်ဖီတောက်နေတော့ထွက်သွားမှာဆိုလို့ဆွဲထားလိုက်မိတာပါဒါလဲဥက္ကာလီဆဲပြောတာမဟုတ်ပဲမဲ့သခင်မြင်ခဲ့ရတဲ့မြင်ကွင်းကပြန်စဉ်းစားကြည့်တော့ဟုတ်သားပဲအုတ်ကလက်တစ်ဖက်နဲ့ကော်ဖီကိုငုံတောင်းရင်ကြံတစ်ဖက်ကမတ်တရက်နေတဲ့ချိန်လက်ကိုဆွဲထားတာတကယ်တော့တန်စီရမျက်လုံးနဲ့ကြည့်လို့အမြင်မှားစရာတွေဖြစ်ခဲ့ပေမဲ့အဖြစ်အောင်ထဲလိုက်ရင်အဖြစ်ကရိုးရှင်းရှင်းလေးပါအဲ့ဒီနေရာဥသခင်ကျွန်တော်ကိုထိုးလိုက်တာတော်တော်ပြင်းတယ်ဗျာအခုထိအောင်နားနေအောင်ပဲသခင်အုတ်ကမျက်နှာကိုကြည့်လိုက်တော့နှခမ်းမှာပေါက်နေတဲ့အရာနဲ့မေယိုတစ်ဖက်ကအယောင်မလျော့သေးအာနာတို့ကြည့်လိုက်တော့တကယ်ဆိုကျွန်တော်ကြောက်လို့ညင်ခံနေလိုက်တာမဟုတ်ဘူးဥဒခင်တတိလက်လို့ဖြစ်သွားတဲ့အချိန်တွေအများကြီးကျွန်တော်ပြန်ထိုးလို့ရတယ်။ဘာမှမတုံ့ပြန်လိုက်တာအဖြစ်မှန်ကိုဖြစ်ရှင်းပြခြင်းလို့အဲ့ဒီအတွက်မင်းကတောင်းပန်ပါတယ်ဥက္ကာငါလည်းရုတ်တရက်မြင်လိုက်ရတော့မှုန်ထူသွားတာမရအထိဓာကြီးဆိုတဲ့စကားတော်ရှိသေးတာပဲကွာဥက္ကာရည်လိုက်ရင်ကျွန်တော်နားလဲပါတယ်ကျွန်တော်ကိုတောင်းပန်ဖို့ကထားအချိန်မရတောင်းပန်လို့ရတယ်လောလောဆယ်အရေးကြီးတာချိန်အခုလောက်ဆိုကျွန်းတပုံထနေရမယ်သူ့အရင်တောင်းပန်ရမှာအေးကွာမင်းကိုကျေးဇူးတင်ပါတယ်Thank you ပါဥက္ကာတခင်နဲ့ဥက္ကာထားရပြီတခင်ကဥက္ကာပခုံးကိုဖြစ်ညက်လိုက်တယ်နှစ်ယောက်သားတက်ညီလက်ညီချိန်တို့အိမ်ကိုချီတက်ခဲ့ကြတဲ့အထက်မှာတခင်ရင်ထဲပူနေတယ်မှားခဲ့တာကိုချစ်လွန်းလို့လှပါတယ်ဆိုပြီးပားပြင်းနှုတ်လေးကိုရဲရဲဆက်ဆက်ရိုက်ချပစ်ခဲ့တာချိန်ပားပြင်းလဲမှာနာနေမှာထက်ရင်နာနေမလားခွင့်လွတ်ပါချင်းရင်ကိုကိုချစ်လွန်းလို့သဝန်တွေတိုးဒေါသတွေဖြစ်ခဲ့တာပါကွာချိန်ရောကိုကိုချစ်နေလျက်နဲ့ဘာကြောင့်ဟန်ဆောင်နေခဲ့တာလဲကလေးရဲ့ကိုကမာတော့ကိုကိုမချစ်ဘူးထင်ပြီးစိုးရင်လိုက်ရတာဘယ်ချိန်မှများကိုကိုစွန့်ခွာသွားလိမ့်မလဲလို့စိုးရင်စိတ်တွေနှိပ်စက်သမျှစိတ်မခံစားနေရတာမင်းမှမသိခဲ့ပင်ဟာဥသခင်ဟာအုတ်ကလင်းမြန်စွာဝင်ထင်းပေးလိုက်လို့အက်ဆီဒင့်မဖြစ်တာသခင်စိတ်တွေမတည်ငြိမ်အုတ်ကကားကိုအတင်းရခံရတော့တယ်ကျွန်တော်ပဲမောင်းတော့မယ်ဥသခင်မဟုတ်ရင်နှလောင်းပြိုင်ဖြစ်တော့မယ်ကျွန်တော်ကမသေးသေးဘူးဗျမင်းကွာနှမိတ်မရှိနေမှမရှိအမေကျွန်တော်ဝင်ထိမပင်းရင်ဘာဖြစ်သွားနိုင်လဲစဉ်းစားကြည့်ထပ်ဆင်ပြီးကျေးဇူးတင်ပါရကွာတခင်တဲ့အုတ်ကနေရာချင်းလဲထိုင်ပြီးအုတ်ကပဲကားကိုမောင်းခဲ့တော့တယ်တော်သေးရပေါ့ဒီနေ့အုတ်ကကားဝက်ရှော့ကိုပို့ထားလို့တက္ကစီနဲ့လာခဲ့တာအခုတခင်ကားနဲ့ပါလာတာပဲကျေးဇူးတင်စီရအဆင်ပြေမှာပါစိတ်ငြိမ်ထားငြိမ်မွေးစူးစမ်းနေရပဲစူးစမ်းရင်ကမအောင်မြင်တာရှော့ကတမျိုးပဲနှစ်ယောက်သာအခုတော့လဲမုံတိုင်းဆဲလို့လေးပြူကိုတဲဆောင်ကကြည်တံများကအမုံမဲ့တေးသွားတော့ဘူး။ကွာရှင်းလို့ဖြစ်မလား။ရတာမှမကြသေးဘူး။တို့မျိုးထဲမှာတခုလက်တလင်းကွာဆိုတာမရှိဘူးဤ။ဒါဆိုချိန်ရသူနှိမ့်စက်တာကိုခံနေရပါလား။မခံဘူးမပေါဘူး။ချိန်ရငိုလဲငိုဒေါသလည်းဖြစ်။ချိန်ပါကိုသူရိုက်ခဲ့တာအခုတည်းနာနေတော့ပဲလေ။တခါခေါင်းငုံနေနောက်ထပ်ခဏခဏနှိမ့်စက်နေတော့မှယောက်ျားဆိုတာနွားနဲ့မယားမတနာဟုဆိုတဲ့အဆိုကိုလက်ကင်ထားသူတွေ။မပေါလို့မရဘူး။ยี่หงากวนไปเปลี่ยนไปมั้ยไม่เปลี่ยนมันจริงน่ะแหละเมเมเฉิงโอตัดเปลี่ยนล่ะตัดมาอันนี้เฮ้ขอดันจ้องแห่จิไล่ดอชวยสันจีเนี่ยลุงแกเตี่ยวคัดตันตันลุงแกโกไม่เห็นพูดหรอกโดดทะไรบันแม่หมองจุ๊บทวบีน้อมมาปิ้งไล่กาถ่ายจะเลยกวยปิ้งปะบี2หยกตาถ่ายจะซินเฉิงไอ้จิกาตรุสีโกสุขเนี่ยไอ้ลูกจิโกเฉิงตะเข็งคอมพานีโกลาล่ะตะคาตุ่ยพูดเลยดีโกบาลาลุจาล่ะเลยဘာခေစားရှိလို့လဲချိန်ဟိုရွှေစံချိန်တင်ဝင်းလိုင်းကိုလှည့်ကြည့်လိုက်တော့ကျွန်တော်နာမည်ကတင်ဝင်းလိုင်းပါလေတခင်ရဲ့တငယ်ချင်းပါအော်မောင်တခင်ရဲ့တငယ်ချင်းကိုဟုတ်ပါတယ်ကျွန်တော်ချိန်ကိုရှင်းပြကြရာရှိလို့လာခဲ့တာပါဒေါ်ထထိုင်ပန်သမီးဖြစ်သူကိုလှည့်ကြည့်လိုက်တယ်ချိန်မြဲတွေတုပ်ပြီးခေါင်းမော်လာတော့ကျွန်တော်စကားကိုအဆုံးအောင်နားထောင်ပေးပါလို့ချိန်ကိုကြိုပြီးတော့တောင်းပန်ပြစီပြောပါတင်ဝင်းလိုင်းမျက်နှာကရွှေစံချိန်ဘက်ကိုတစ်ချက်လဲသွားပြီရွှေစံချိန်ချိန်ပေါ်မှာမဖွဲမရာတွေဆက်ဆံခဲ့တဲ့မြားအားလုံးကတကယ်တွေမဟုတ်ပါဘူးကျွန်တော်အကူအညီတောင်းလို့သူ့ခင်ဗျာမပြောခြင်းပဲပြောခဲ့ရတာတွေပါရှင်ချိန်
Chenga, Shuzan Jingo Lanjinado, Shuzan Jing Kanye Bip Jong Jalaga. Hobare Chen, eh? Go Demolanga, Mamma Chen and Yoda. Hey, when I had the Gazinli. Eddie Gaza will be a Ponga Tajana. Mamma Chen, may do so a gun yard yo deoba. May a Mamma Chengo, go in a letter bejana. To come in your Mamma Chen Lunigara. But a mother car, go near see my Ludiniaza down at Tito, a Mandy Bogue. Chain Mammy Barry. Chain the can't go in my low and be, Majami. Mamma Chain to call your lobby. Who needs his other can't tradera. Eddie come away, she's an engineer to some chitari. The can't chain bob, but loucher doa down, Jim Punaro. Generally, the can't anna doane, but do mamma the owl. She's an agency doa be or goody down a rabba. Chain Manalo the one to repeat down, low people. Then will I, Sagabia doane. She's a young setting. Mamma Rua, O Montine, Diago Dia Chine Jare, Chino Lemiago, Pomolin Chitabi, a Saint Bidon, Saint Hanakuni Giraba. A Georgian Ari Bio, Rotin Ari Lonelli, Chain Menali, Shadwip Chalie, Jayan in Kama, She's a young Ajilabi, then will I know Bago Lega? Did also chain the Wobba Babi. Tomorrow Bianjang go to Willi. Okay, Bianjang only. Nail that tire like Javi. Chain. Mama Chen Piamino. Ho. Annie, General Quimbuba. Come with da. A cool lashing behind to a Jesu de Maragway. No Sabi Bianga Nima, she's anging a Chen Bali was swelling to holiday. Either a joke kind of aroma, Mimia, Chen Bima went to him. Blue Lemma Shete. Guame Guame de Gagane, a cookwa jendila. Guama. Guamabe. Do Chen Bau Yaitara. Did the damn table. Chen, eh, neither or Labo get a mingle by la. Lena mea shane doare. The Kataka a camera den of Chitagobe, the love Pisia Lula. Lula bombi me, eh? Changa yai canadu. Majabu. You nago and Jonetta with Bianboma. Mimino, Chingo senior Melobane, eh? Ibaganga talking de bamba. Mare duga. Margeta dube. Caliga yai canada. Palo Bianbuyama. Dua du lak of lazybo. Me, Bianziamlu. Don't tie yola vi pioro. Changa ago yadabi. Alu Bian Male, Kobaga Chibare Sobi, a Shombi Bumia, Wade. A Chica, Lugo de Antanailula, a Lagaluji, Chide Biobido, Dugo Neseta. Mimiale, Madame Bini Biabi, Madame Bida Mahubu E. Namiga Limacobe, Pian Duaji, they can't jarabo. Namiga Boza Mingle Mahuda. Dotai Ben, the Bian Chami Dore. Eh, Tema, Same Ago Garzi Tosailaro. Eh, Tuga. Ting chakan and a lebile kama. Hey, Ting. Ella peule. Bianaget. Melo. There was a gabio nat on there, the meal in Mavala. A border go pita dora licking it. Ting, Ting, Neo. Ting. Ting can't have you and be. The gago sound be later, won't connect. Ting. Ting, go down, Marigua. Oga nego go, Nala Mujada, we ting it. The gapwe won't ting it. A pwebu. Shed them a jadu, twatwa. Ting. Canali gua, go go shame jadu. Machine, shell moaning. Ellulum of Jovan, eh? Google me with Chilunlu, don't want to get about. Can I leave the carpon beaver? The Paga, Padema, Madame Jandobe, Ninga, Dolia Jow. The king, the cargo don't a tulip. Say, Google, Ellulum, yes, a van, go out, the carpon beaver. Show to the Halup Johnny, no? Mohdiva, say, ah. Say, Colomia, so, the king, ah, Nayan with Jogega. Melo was Zombie Tabby, Ninga name me. Chain to go to game and say now, Dabila. Go go, Mamma, Nicole, eh? Go go, Mingo, chill on over. Main target, my good jolly. Mina, we are, eh? Go go, de ma, the yella. A twin as young and nicking it. Babia Mogu, name Yaga C. Jalari. A de ma ware, gama ware, sore the king. A chin up at the laro. Jumpy old journey, as ye be your baby Chain, eh? Major, oh, go go, blue daddy, be harmony. Eh? The gap when I jala yarra jaw. The king go go my day. A queen ego, lello canum of chippy. The king then take the alu, beyond the hobby to me pointed up chin a day. The gat hago bay, the king sounding lady. Cana jaro, the gaga, pibi jin point the alley a kama. Ting gongly toller a nay. Ting! Oh! The king can a gare go doing be, jambi lady. Shimalo dale, bianta, bianta. Ting, go go up jan like Kelly. Malay boo, doa. Shell money. Tay, Shentodano. Google Bureau, not a mountain, eh? Matam, Shemina, Mimijo, money. Tay,
Takin, chengo lego, jengo nego say with halide. Nana lego nambo mo you may, baluma maya. Chenga, gongo dun ngo be, do good dunga, jonkani. Champagne, no? Look! Go dama mare, chay, eh, go up jan like him, no? Go go mare dry, chen gentle, don't jamba, go go come on me. Chill of margaret at Mario, chen quimulonaula. Now damn you a pissy owlo, go get he beer, guano. Pagri mama bean it, show like quimulu. Tadazu dono. Chenga, shidimia coane, the king of don't to Tony. The king, chen go lego slow be libby. She will name was ah, Saiti lady. Lelene dama lomiausura, the king ali libby. Shematala unisita the king. Chen so let me ma. Cholai lo, pioja dama, mamma, you mahobu. Mibaga, chillo, nane, babby. Yau jayam, a jay can with Pitora. Lewam, tenabu. Shena jama, dibua, dimanebe. Che, the king danga, jaylang dari. Mapiovane, eh? Gugu, grabu, gobu, and mapiovane. Gu guama brina. Asaria, meo go chillo, you get up. Guajava mahobu. Alas, a balonisa deal, eh? Buy a be so mad, a chitala. A chitilu, and yet dirali. Dozama, shambiona, jolly melu, matine. Che. Songzi like Jarem Yawana Soma. Tim Yawonga Asoe, the Kim Yawonga Buddha Litate. Shen Totaba, Shen Tomatoi, Jamau Jamata Kuku Lobby Limano. Tim Bonzanga, Jete Malilu Pinide. Now Sono, the Kim at Shobi Lab with Song Chalide. Dujao, Tango Badakuma, Tikanina Muri, Mapisil Robauli. Dajao, Gombili, Tim Totasoe, go to Dobby Bami. Da Shombi Lada Mahobuno. Go male mana shi de. Me ma mien chen na mnyat na wo. Lo ma mien si ya raw. Sait cha. Go gati pe. Naw so chain mnyat na go ngi khane chi bi let twet twa de takhin ye chilan rwe ga ne kwe le lan swa. A bo de ga ni sin ga raw le gati mya ha. Tu ro go ra nin phyan ni ya ma hou bei. Tu ro ga be ko na long tha go saung nin bi chho chin ni de lo ba. Ma sai man ti be me khan sa ni ya ra ga di tai ma bei. Blu le. A sin phye la u takhin. Oga meo, the king of Gong Kajin at Dombiane. Oga, Lulusha Piedwabi. Dazo Chingo Jano Dabjome. Oga. The king, Oga Bakongo Piso be damnulade. Madwane Oga. Nayo Java. Dumiabioma Gangi Damu, Namulu Jimbu. Shibuzi. Oga the king with Jibido, the Bienda Chalamirori. Jimbaji had a Gueni Ara. Managa the Biada Mama Shovala. Chea, Ayaboma, Luian Layene, Imabjonai. Tribanga, down chow town, eh? Blue Ibio Mali. A jere, Muga, Juanio Pusuri. Jadim Hobe, Nuya go chip up with Juzani and Muga, the womb to Dinai. Tommy Mazabe, a candema win Queen Yamu, by God the week we net, Jenny Bulari. Chamber in Nidoramu, a Yabogani, Shorsen be, a candyani Piantolagani. Emily! Moting that down, Chain Nana Pago, John Yanga Bilabi, Zaglima Pu and Dori. Go Piena go mo. Go and booza, Manida Mu. Jow Dago Bete Tabi, such a kede. Eh? Chay Chilendri, Dandori. Danzo, Enigawa ma, Papaye, Mimeo, Jimmy Ba Subido, Dido Dirone, Bariloni Javali. Susan Jenzega, Bibia the Nata, Bobido, Yeti Dan the Lubabe. Chay Chilendriga, Ibo Jan Bago, Uti Tayagani. And she the Gawa Sigo Bianle Dori. Mimedo Gondonon Sambi, a Pianbago Tinijara Jow. Palelo Chima do be jilade kama. Jimmy ah, ching or leggy be. Hey, ching. Bama, dima near the me. Ching lamango, Jimmy sweat habi. Mimigo ba, let go, jolita, the sette. Miche, laza. Palemi me. Migo, wash a shame and mime. Ne sees out the king, oh. Me to give a pianilla. She, shame in it, mimia pio. Mimia, chingo, same machine the loo, come a man and meet it. Hey, Pi Lily. Tay am a pea, a pea so, a pea caniago. A show my bed and low, and I bind low like me. The Gedamaro, Nelonaga, so malo meara, go down these on me. A pea canny be mahola. Shane abe, eh? Muya my are lonely net, eh? Dinlo in Pieta deno. Doa, Mount the King of Kudwako. Ah, Mimiale, Barile. Yarreje, Pedoco amale, tell a muri yonia. Ye bear my woo, my dog was yamalu. Home my drilla, down on my tiny. But do my dog call me out. You go and lack home, are it, him yado? Me, our nemo, me and the yard and me and winema. The can't move you, Emma.
chen so yin zay dwe yin wa go sang do dwa re tu mo yi de ma di dai tan ni ya ba law ja bi le a yi mi bi dukkha yauk daw ma be a la chi mi lo so so pyo ba la a me chen ya ngo tan ma le pyo bi pye thwet dwa le do he he saung sia be hlet ji le do ma le chen pye thwet dwa bi so ma ro lu ji dwe da ga wa ga ni sauk khwa kha ya ro le chen ya dan le si go pye dwa bi ko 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 chain လှုပ်ခေါ်ပေးမယ်တခင်ရဒီတိုင်းပဲငြိမ်သက်နေစေ chain စိုးရင်စိတ်တွေနဲ့ဂျင်းတွေပူလာတယ်သူတခုခုဖြစ်နေပြီလားကိုကို chain ရတခင်ရင်ဘက်ပေါ်မှာမျက်နှာလေးအပ်ပြီးတော့ငိုချလိုက်တော့တယ်ကိုကိုရဲ့ chain ကိုကိုချစ်ပါတယ်ကိုကိုဘာဖြစ်တာလဲ chain ခေါ်နေရကိုထူပါအောင်ကိုကိုရဲ့ chain ကိုကိုတခုခုဖြစ်ပြီးတတိလေးနေလာလို့မျက်နှာကိုကိုင်းလောက်ကအတန်တုံတုံလေးနဲ့ထက်ခေါ်ကြည့်တယ်ကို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 ဘာမှဖြစ်ပါနဲ့နော်ချင်းကိုကိုချစ်တယ်အရင်ချစ်တယ်ချေရကိုကိုရင်ခွင်ထဲကိုတိုးဝင်ပြီးတသိမ့်သိမ့်နဲ့ဆိုင်ကုန်မိတယ်တတင်းကအတွင်းမှာတောက်ကာမီတွေလောင်မြိုက်လို့ငိုးဘုကလွဲလို့ရှိရင်ဘာကုန်းမသတိမရကိုကိုသားတစ်ခုဖြစ်ရင်ချင်းလည်းအသက်ရှင်မနေချင်တော့ပါဘူးကိုကိုရဲ့တခင်ရဲ့နှခမ်းလေးတွေပြုံးလာတာကိုချင်းကမမြင်လက်တွေကတဖြည်းဖြည်းချင်းရဲ့ကိုလေးကိုတိုင်ဖက်ဖို့အာယူနေစဉ်ကိုကိုအရင်ချစ်တယ်တကယ်နော်ဟင်ပြောလဲပြောလက်ကလည်းချင်းကိုဖတ်ပြီးသားချင်းကဟင်ခနဲ့ဖြစ်ပြီးသူ့ကိုမော့ကြည့်အောင်ကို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 ဘာဖြစ်ဘူးနော်ဘာဖြစ်စရာရှိလို့လဲကိုမိမနှုတ်ဖြားနေကိုကိုကိုလို့ခေါ်တာနားထောင်လို့ကောင်းလို့ငြိမ်ပြီးနားထောင်နေရပြီးတော့ကိုကိုချစ်တယ်ဆိုတဲ့စကားဘယ်နှကြိမ်များပြောမလဲရစ်တွက်ရင်နဲ့ရင်ခုန်တန်တွေကိုဘိုးအားမြင့်နေရလीဟာကိုကိုမကောင်းกว่าဒီကတော့သူတခုဖြစ်ပြီမှတ်လို့စိုးရင်သွားတာမဟုတ်လားချင်းကောင်းလင်းကောင်းသွားတာကိုပဲတခင်ကမရမကလိုင်းကောင်းကြည့်ကနေတယ်ရေခုံတန်တွေကစီကြက်ညင်ညင်တန်စင်လှလှစစောကတဝုံတန်းတန်းနဲ့ရွာချနေတဲ့မိုးဆက်တို့ဟာအခုတော့လေသူတို့ကိုမနာလို့စွာဆက်ဆံရေးကျဲသွားပြီမေနှစ်ယောက်စလုံးကဆူရွှဲနေတယ်ရှက်လိုက်တာနော်ကိုယောက်ကြောက်ချစ်တာဘာရှက်စရာလို့လို့လဲမိမရဲ့ကိုကိုအဖြစ်လေဘာကူမမကြောက်တတ်တဲ့စွာလန်တင်းမာလေးကိုစတွေတွေကချင်းပြီးသွားတာပို့တာပါနော်မပို့ဘူးတကယ်ပြောတာချင်းလောက်လိုက်တဲ့မြတ်ကို့မှာဆုံရှုံနေတာကြီးပဲလေချင်းမဟုတ်တဲ့တခြားလူဆိုရင်ကိုကိုအဲ့လူသိခံမထင်းလို့လားနေစည်းစားသခင်ဆိုတာအမြဲတမ်းသူများထက်ခေါင်းတလုံးပုံမြင့်ကျင်တဲ့ကောင်ဒီကောင်မလေးနဲ့ကြမှာကိုကြီးပဲရှုံနေခဲ့တာဒါဆိုဘာလို့သူများကိုပားရိုက်သေးလဲမကျင်တတ်ဘူးချင်းဟာနှခမ်းလေးစုမျက်စောင်းလေးထိုးတော့တခင်အသေးရစွာကြီးလိုက်တယ်အဲ့ဒီအတွက်ကိုကိုအယောပြန်ပေးပါဗောတခင်ဘာကိုဆူလို့လဲဆိုတာသဘောပေါက်လိုက်တဲ့ချိန်မျက်နှာလေးကိုသူရင်ဘက်မှာကပ်ပြီးဟွာထားလိုက်တယ်တခင်ကလေလူလဲပဲလေကိုရှင်တက်ပြီးအလေးကိုစောင့်နေလိုက်တယ်ကိုကိုချမ်းနေပြီကွာဒါဆိုအိမ်ထဲဝင်နေကြမယ်လေအင်းအင်းဆိုလို့ခေါင်းအမောမှာပြန်ကုန်းလို့မရအောင်တခင်ချိန်နဲ့ရင်မချင်းဖိကက်ကချိန်မျက်နှာလေးကိုသူရင်ဘက်ပေါ်မှေ့တင်ပြီးအချစ်ကြွေးတွေပြန်တောင်းလိုက်တာမျက်နှာတပြင်လုံးပါပဲကိုကိုမကောင်းကွာချစ်နေလျက်နဲ့နှွေမဟုတ်ပဲဆက်ဆံရေးရိုးတန်ကျဲတဲ့ကောင်မလေးကိုအပြစ်ပေးတာလေမကျင့်နေဘူးလားကျင့်နေဘူးသခင်ကခေါင်းကုန်းလိုက်ရင်မကျင့်နိုင်ရင်ပြန်တန်းလေအာကိုကိုနော်ချင်းရရေးပြီးတော့သူ့မျက်နှာကိုလက်ကလေးနဲ့တွန်းထားတော့သခင်အဲ့ဒီလက်တွေကိုဖဲကမျက်နှာနှစ်ခုနီးကပ်ခွင့်ရအောင်ကြိုးစားနေတော့ဟဲ့ကလေးတွေအိမ်ထဲကိုဝင်ခဲ့ကြတော့လေတော်ကြအေးမိပြီဖြားကုန်မယ်ကြည်မေးရဲ့အတန်တစားသားကြောင့်ပုကန်နေရကိုနှစ်ခုကရင်းတွေထက်လိုက်လို့လန့်ကွဲသွားတဲ့ဖန်ကွက်လို့သခင်မျက်နှာရှုံမဲ့သွားပြီအဲ့ဒီကြည်မေးရလေအလိုက်ကန်းစို့မသိဘူးအဲ့ဒါကြောင့်အပြိုးဖြစ်နေရအမေသူများကြည်မေးကိုထားလိုက်စမ်းပါအရေးကောင်ဒိန်းအောင်မလုပ်နဲ့အမေချင်းဟာတခုခုပြောမလို့ဟန်ပြင်မဲ့ပြောခွင့်မရတာချစ်ချင်းကိုစီးဝင်နေတဲ့မြေဦးတစ်ချောင်းမှာအနန်းတွေကချေဖွားရှောင်းနေကြတာချမ်းနေပြီကိုကိုရဲ့တည်တယ်လားတခင်ချင်းပခုံးလေးကိုဖတ်ပြီးတိုက်ထဲကိုပြန်ဝင်ဖို့ခြေလန်းစားခဲ့ပြီနှွေမဟုတ်ပဲကြားခဲ့တယ်ဆက်ဆံရေးရိုးတံတွေအခုတော့အချစ်ဆန်းတဲ့မိုးဆက်တွေချားမှာဘောင်မစ္စတရီ channel ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့ဇာယေသူမိုးဆက်ပွင့်ရဲ့နှွေမဟုတ်တော့ရိုးတံကျဲလို့အမည်ရတဲ့စိတ်ဝင်စားပွဲဇလန်းလေးရဲ့ဇာသိမ်းပိုင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါမှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇလန်းကောင်းလေးတွေကိုကျွန်တော် channel လေးကနေ
ပလိမျိုးတင်ဆက်ပေးသွားမလဲဆိုတာကိုတော့ပရိသတ်ကြီးကကျွန်တော်ရဲ့ channel လေးကို subscribe ဆောင်းမျိုးအားပေးနာဆင်ကြပါဦးခင်ဗျာ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပြီးတော့ဆန္ဒနဲ့ပေါ်ထပ်တူကြနိုင်ကြပါစေခင်ဗျာ။